အားလုံးပဲမင်္ဂလာပါရွှေကြာငွေကြာခောက်နီလေးမျှဝေပေးပါမယ်ဝါကျိုးကာလာနဲ့ကထင်ကာလာတွေမှာလူရန်မှုအတွက်အသုံးဝင်မယ်လို့ထင်ပါတယ်ခုကျွန်တော်ခောက်ပြတဲ့နည်းတွေကပုံမှန်ကြပွင့်ဖြစ်ပြီးမိမိဉာဏ်ရှိတယ်လို့အထက်တွေလည်းတိုးနိုင်တယ်လို့ပွင့်ဖက်တွေလည်းတိုးနိုင်ပါတယ်လိုရင်တိုးပို့ရင်ရှော့ဆိုတယ်လို့ပေါ့ပတ်စံနဲ့ခောက်မယ်ဆိုရင်16ရွက်လိုအပ်ပါမယ်စက်ကူနဲ့ဆိုရင်လည်း3လက်မ6လက်မအရွယ်အစား16ရွက်လိုအပ်ပါမယ်ငွေစက်ကူကိုအလဲချိုးပြီးအခောက်ရလေးယူပါမယ်အပေါ်အောက်နှစ်ဖက်ထရီကန်ပုံလေးခောက်ထားပါမယ်ခောက်ပြီးသားထရီကန်အနားနှစ်ဖက်ကိုအလဲကျော်ရောက်အောင်ထပ်ခောက်ပေးရပါမယ်အလဲကျော်ကိုပြောင်းပြန်ပြန်ခောက်လိုက်ပါဒီလိုပုံစံလေးရလာပါမယ်ဒီလိုပုံစံလေးကိုပဲ4ရွက်တစုခောက်ပါ4ရွက်ကပွင့်လွာဖြစ်ပြီးတစုကပွင့်ဖက်ဖြစ်ပါတယ်ခောက်ပြီးရင်လည်းဒီလိုလေးတစ်ဆင့်ပြီးတစ်ဆင့်ထပ်ပါဒီပုံထဲကအတိုင်း4ရွက်4စုရသည့်အထိခောက်ပြီးပါဒီအဆင့်ဆို16ရွက်ပြည့်ပါပြီ4စုကိုပူ၍အလယ်မှာကျိုးလေးစီးပေးပါဘယ်ကျိုးမဆိုစီးလို့ရပါတယ်အဓိကအထိန်တဘောမျိုးဖြစ်ပါတယ်အလယ်နှစ်ဖက်ကိုဘေးနှစ်ဖက်တို့လက်ဖြစ်ဖြစ်၍ပုံရမ်းယူပေးပါဘေးနားတစ်ဖက်မှစ၍အပေါ်တို့ဆွဲတင်၍ဖြန့်ပေးပါတရွက်ချင်းတစ်ဆင့်ချင်းခောက်ပါဒါမှအဆင့်ဆင့်နဲ့အထက်လေးတွေထပ်နေမှာဖြစ်ပါတယ်ပထမအဆင့်ပြီးဆက်ခောက်ရင်းနဲ့ရတော့ပါပြီကဲလူလို့ရပြီဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်